อัตมานิธรรมดีตนาတရားဘတ်မှာရှစ်ရက်တော့ကုံဆုံးသွားပါပြီဆက်လက်ပြီးတရားကျင့်ဖို့ရာနောက်ထပ်နှစ်ရက်သာပဲကျန်ပါတော့တယ်တရားနည်းကိုကောင်းကောင်းနားလည်ဖို့နဲ့တရားကိုလေးလေးနက်နက်ကျင့်ဖို့ရာကတော့တရက်သေးပဲရှိပါတော့တယ်ယောဂီတို့ဒီမှာရှိနေတုန်းမှာလမ်းစဉ်ကိုသေးသေးချာချာနားလည်ဖို့နဲ့ကမ္မထာနည်းကိုနားလေဖို့ရလိုအပ်ပါတယ်ဒီတော့မှလေယောဂီတို့တသက်တာလုံးကောင်းကောင်းအဆုံးချနိုင်မှာဖြစ်ပါတယ်လမ်းစဉ်တစ်ခုလုံးကိုစကားနည်းနည်းနဲ့ရှင်းလင်းပြသထားပါတယ်ယတောယတောသမ္မာတတိခန္ဓာနံဥဒယပယံလပတိပိဋိပါမောက်ဇံအမတံတံဝိဇာနတံအတိပေကတော့ကိုခန္ဓာနဲ့စိတ်ခန္ဓာနှစ်ပါးရဲ့ယုံနံတရားဖြစ်ပျက်နေတဲ့ပင်စခန္ဓာခန္ဓာ၅ပါးတို့ကိုဘယ်အခါမှဆိုဘယ်နေရာမှမဆိုကောင်းစွာသောစတိနဲ့အာယုံပြုလိုက်လို့ရှိရင်ဥဒယပယဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်တွေဖြစ်နေကြကိုသိရှိခံစားနိုင်ပါတယ်ယောဂီတို့ဟာကိုယ်တွေ့လက်တွေ့ဘာဝနာမယဉာဏ်နဲ့တကယ်ဖြစ်ပြနေကြကိုခံစားတွေ့ရှိပြီးသိရှိနေပါတယ်။ယုံနာတရားကိုဝေဒနာအဖြစ်နဲ့ဖော်ပြနေပါတယ်။ကြမ်းတမ်းတဲ့ဝေဒနာဆိုရင်ဖြစ်ပေါ်လာပြီးအချိန်ခဏကလေးနေပြီးပျောက်ဝဲသွားပြီးအပြီးချုပ်ငိမ့်သွားပါတယ်။တိမ်မွေးတဲ့ဝေဒနာဆိုရင်တော့လှိုင်းကလေးတွေလိုတုန်ခါရန်နေတဲ့သဘောနဲ့တဖွားဖွားတရွရွဖြစ်ပေါ်လာပြီးချက်ချင်းတခဏလေးအတွင်းမှာပဲပျက်စီးပျောက်ဝဲသွားကြပါလေ။ဒါပေမဲ့ဒီနှစ်မျိုးရဲ့လက္ခဏာကတော့အတူတူပါပဲ။ဥဒယပယဖြစ်ပျက်ဖြစ်ပျက်ပါပဲ။ဒါကိုယောဂီတို့ကခန္ဓာကိုယ်ပေါင်းအတွင်းမှာခံစားပြီးသိရှိနေရမှာဖြစ်ပါလေ။ယောဂီတို့စိတ်ဟာခန္ဓာကိုယ်ပေါင်းအတွင်းမှာခံစားပြီးသိရှိနေရမှာဖြစ်ပါတယ်။ယောဂီတို့စိတ်ဟာခန္ဓာကိုယ်မှာနေရာမရွေးဘဲအစိတ်ပိုင်းကိုပဲအာယုံပြုလိုက်ပြုလိုက်စိတ်နဲ့ခန္ဓာကိုယ်ထိတွေ့မှုရှိတဲ့အခါမှာဝေဒနာကိုခံစားရပါတယ်။တကယ်ဖြစ်ပျက်နေတုန်းအမှန်တရားကိုရှုနေတဲ့အခါမှာယောဂီတို့ဟာတုံ့ပြန်မှုမရှိဘဲဥပခာနဲ့ရှုနေမယ်ဆိုရင်ကိလေသာအညစ်အကြေးတွေဟာအလွှာလိုက်အလွှာလိုက်ကွာကြပြီးပျောက်ဝေသွားကြပါတယ်ယောဂီတို့ဟာကိလေသာတွေနည်းနည်းလာပြီးတန့်ရှင်းလာတဲ့အခါလပတိပိဋိပါမောက်ဇံဆိုတဲ့ကိုယ်ရောစိတ်ပါပေါ်ပါလာခြင်းအေးချမ်းချမ်းသာလာခြင်းများကိုခံစားရပါတယ်ဒီခံစားရမှုဟာလမ်းစဉ်ရဲ့အဆင့်တစ်ခုစခန်းတစ်ခုဖြစ်ပါတယ်ဒီစခန်းကိုရောက်တဲ့ယောဂီဟာခန္ဓာကိုယ်တစ်ခုလုံးမှာကြမ်းတမ်းတဲ့အဆိုင်အခဲဝေဒနာတွေလုံးဝမရှိတော့ဘဲအင်မတန်သိမ်မွေ့တဲ့ဝေဒနာတွေကိုရေစီးသလိုစီးနေတာကိုခံစားရတတ်ပါတယ်ကြမ်းတမ်းတဲ့အဆိုင်အခဲတွေဟာခန္ဓာကိုယ်ရဲ့အပြင်ပိုင်းမှာရောအတွင်းပိုင်းမှာရောမရှိကြယုံသမကစိတ်ကလည်းလုံးဝကင်းရှင်းသွားပါတယ်ခန္ဓာကိုယ်မှာကြမ်းတမ်းတဲ့အဆိုင်အခဲတွေဆိုတာကတော့ယောဂီတို့ရဲ့ကိုယ်ပေါ်မှာကိုယ်ထဲမှာခံစားနေရတဲ့နာကျင်ကြိုက်ခဲမှုလေးလံမှုအစရှိတာတွေဖြစ်ပါတယ်စိတ်ထဲမှာဆိုရင်တော့ပြင်းထန်တဲ့စိတ်ခံစားရမှုတွေဖြစ်ပါတယ်ဝမ်းနေတာဒေါသထွက်တာကြောက်တာအစရှိသည်လို့ဖြစ်ပါတယ်ယောဂီကခန္ဓာကိုယ်ပေါ်မှာရောစိတ်ထဲမှာရောပေါ်လာသမျှဒီကိုရှုနေရမှာဖြစ်ပါတယ်ရှုနေစေဆိုတာစိတ်ခံစားရတာဒီကိုအသေးစိတ်ခွဲပြီးစဉ်းစားတွေးတောဝေဖန်နေရမှာမဟုတ်ပါဘူးအခုငါစိတ်ထဲမှာခံစားရမှုဖြစ်နေတာဟာဒါပဲလို့သိယုံမြသိပြီလက်ခံဖို့ပါပဲဒ
ီအချိန်မှာခန္ဓာကိုယ်မှာဘယ်လိုဝေဒနာတွေခံစားနေရတယ်လဲဆိုတာကိုရှုရမှာဖြစ်ပါတယ်ခန္ဓာကိုယ်မှာခံစားရတဲ့ဝေဒနာဟာအဲ့ဒီအချိန်မှာဖြစ်ပေါ်နေတဲ့စိတ်ခန္ဓာကိုယ်အစိတ်အပိုင်းဆက်လွယ်မိတော့ဆက်လွယ်မှုကြောင့်ဖြစ်ရတာပါကိုယ်ခန္ဓာဝေဒနာတွေရောစိတ်ခန္ဓာဝေဒနာတွေရောအနိစ္စအနိစ္စအနိစ္စအမြဲမရှိတဲ့တရားတွေပဲဖြစ်ပြီးပြည့်ကြတာကြီးပဲလို့ရှုရမှာဖြစ်ပါတယ်စိတ်မှာခံစားရတဲ့ဝေဒနာတွေကိုလည်းအလွှမ်းမိုးမခံစေရပါဘူးသူတို့ကိုလည်းဥပက္ခနဲ့ရှုနေရင်တဖြည်းဖြည်းနဲ့စိတ်ခံစားရမှုတွေဟာလည်းပျောက်ပြက်သွားကြပြီပြင်းထန်တဲ့အဆိုင်ခဲကြီးဟာလည်းပျော်ကျသွားသလိုဖြစ်လာပါလိမ့်မယ်ခန္ဓာကိုယ်မှာခံစားနေရတဲ့ဝေဒနာအဆိုင်ခဲကြီးတွေပျို့ကွဲပျက်စီးလောင်ကျွန်းပျက်စီးကြပြီရုပ်နာအစုဟာလိုင်းကလေးတွေလိုတုန်လှုပ်ခိုင်ရန်နေခြင်းမျှတာဖြစ်သွားကြပါလိမ့်မယ်အဲ့ဒီအခါကျတော့ယောဂီရဲ့အတွင်းအစ္စတမှာရှိတဲ့ကိလေသာအညစ်အကြေးတွေတော်တော်လေးကုန်ဆင်းသွားကြပြီဖြစ်လို့ကိုရောစိတ်ပါပေါ်ပါလာပါတယ်ဒီလိုအစဉ်ညာကိုရောက်တဲ့အခါကျတော့ယောဂီတို့မှာအင်မတန်တတိထားရပါတယ်ဒါဟာနိဗ္ဗာန်မဟုတ်သေးပါဘူးမဉဏ်ဖွဉဏ်လည်းမဟုတ်သေးပါဘူးယုံဉာဏ်တရားထဲမှာပဲရှိနေပါသေးတယ်ယုံဉာဏ်တည်းကမလွမြောက်သေးပါဘူးရုပ်မှာရောနာမှာရောဖြစ်ပျက်နေကြတာတွေဟာတဖွာဖွာနဲ့မိနစ်မစဲစက္ကန့်မစဲမယမနာရှင်းရှင်းတုတ်တုတ်လှုပ်လှုပ်ရွတ်ရွတ်တသေးသေးပြုတ်ခွဲပျက်စီးလောင်ကျွန်းပျက်စီးချုပ်ငိမ့်ပျက်စီးနေကြတွေကိုဘာဝနာမယညာနဲ့သိရှိခံစားပြီးဥပေက္ခနဲ့ရှုနေရင်ညာစဉ်ဟာတက်လာပြီးတရားလမ်းကြောင်းပေါ်မှာတိုးတက်မှုတွေရှိလာပါလိမ့်မယ်ဒါကိုကောင်းကောင်းနားမလဲတော့ဒီခံစားရလို့ကောင်းတဲ့သိမ်မွေ့ဝေဒနာဒုက္ခဝေဒနာတွေကိုစွန့်လန်းပြီးနှစ်သိမ့်နေရင်တွေ့တားနေရင်ဒါဟာယောဂီတို့ရဲ့တရားလမ်းစဉ်ကိုပိတ်ဆို့မှုကြီးဖြစ်သွားပြီးရှေ့ဆက်လွှားရမယ်လမ်းပိတ်သွားပြီးတိုးတက်မှုရပ်ဆဲသွားပါလိမ့်မယ်ဒီစကားဟာလမ်းထက်ဝက်မှာပဲရှိနေတဲ့အနာစခန်းပဲရှိနေပါသေးတယ်ခဏတဲခိုးတဲ့ဇရက်ပဲရှိပါသေးတယ်လမ်းဆုံးမရောက်သေးပါဘူးဒါကိုလမ်းဆုံးပန်းတိုင်းလို့ယူဆပြီးဒီကနေနောက်ထပ်လမ်းစဉ်ကိုမလျှောက်တော့ဘူးဆိုရင်တော့အင်မတန်ကြီးမားတဲ့ဘေးရန်ကြီးပါပဲဒါကြောင့်သိမွေဝေဒနာကိုခံစားရတဲ့အခါယောဂီတို့ဟာသိပြီးသာယာနှစ်သိမ့်နေရင်ဥပက္ခစိတ်မရှိတော့ပါဘူးလိုချင်မှုဆွဲလန်းမှုတွေဖြစ်လာပါတယ်ခံရခက်တဲ့ကြမ်းတမ်းဝေဒနာဒုက္ခဝေဒနာကိုခံစားရတော့လေစိတ်ညစ်ပြီးနေကြပြန်ပါတယ်ဒီလိုဆိုရင်တော့ဒါဟာဝိပဿနာမဟုတ်ပါဘူးဓမ္မလမ်းစဉ်ကိုကောင်းကောင်းနားလည်ပြီးယုံနာနှစ်ပါးမှာဖြစ်ပျက်နေသမျှခံစားရသမျှဒီကိုဥပက္ခနဲ့ရှုပြီးသူတို့ရဲ့မမြဲတဲ့သဘောတရားအနိစ္စတရားကိုရှုဖို့ရာဖြစ်ပါတယ်ဒီလိုဆိုရင်တော့ယောဂီတို့ဟာလမ်းစဉ်မှာတိုးတက်မှုရှိကြပါလိမ့်မယ်ယုံနာအစုအလုံးမှာအဆိုင်ခဲရလို့ဘာမှမရှိကြတော့ဘဲဖြစ်ပျက်တွေဟာအထူးနုညံ့သိမ်မွေ့ပြီးမြန်လွန်းအားကြီးတော့ရစီလက်စလူဖြစ်ပြီးဖြစ်အစွန်းပြက်အစွန်းနှစ်ပါးစလုံးမထင်ရတော့ဘဲအပြက်ကြီးပဲလို့ထင်ရတတ်ပါလေဒါဟာဘင်္ဂညာအဆင့်ဖြစ်ပါတယ်ဘင်္ဂညာကိုရောက်ပြီးတဲ့အခါကြမ်းတမ်းဝေဒနာတွေကုန်ပြီးဘယ်တော့မှနောက်ထပ်မပေါ်လာတော့ဘူးမခံစားရတော့ဘူးလို့တော့မထင်လိုက်ပါနဲ့ဒီအဆင့်ရောက်ပြီးမှလည်းအင်မတန်အတွင်းနဲ့နဲ့မှရှိတဲ့အနုစရာကိလေသာတွေစိတ်ရဲ့အပေါ်ပိုင်းကိုတက်လာကြပြီးကြမ်းတမ်းတဲ့ဝေဒနာအဆိုင်အခဲဖြစ်နေထင်ရှားလာကြပါတယ်ဒီလိုဖြစ်တဲ့အခါမှာယောဂီတို့စိတ်ဓာတ်မကျကြပါနဲ့လမ်းစဉ်မှာရှေ့မတိုးတဲ့အပြင်နောက်ပြန်ရောက်သွားပြီလို့လည်းမထင်ကြပါနဲ့နောက်ဆုတ်တာမဟုတ်ပါဘူးအမှန်မှာတော့လမ်းစဉ်မှာ
ရှိတိုးနေတာပဲဖြစ်ပါတယ်အမတန်အမြင့်နဲ့တဲ့သင်္ခါရတွေအစွဲတွေကိလေသာတွေလက်ကျန်တွေဟာအပေါ်ကိုပေါ်တက်လာကြတာဖြစ်ပါတယ်ဘင်္ဂညာအစီရောက်ပြီးယောဂီဟာခံစားရသမျှဝေဒနာတွေကိုဥပက္ခနဲ့အနိစ္စနဲ့ရှုနေရင်တော့အနုစီယကိလေသာတွေကင်းကင်းသွားကြပြီးစန့်တဲ့စန့်လာပြီးတရားကိုဆက်လက်ကျင့်သွားမယ်ဆိုရင်တော့လမ်းဆုံးပန်းနိုင်ကိုရောက်ပြီးအဆုံးစွန်သောသန့်ရှင်းခြင်းကိုလွတ်မြောက်ခြင်းတို့ကိုရကြပါလိမ့်မယ်အမတဆိုတဲ့တည်ခြင်းကင်းရာအမြိုက်နိဗ္ဗာန်ကိုရောက်ရှိကြပါလိမ့်မယ်ဖြစ်ပြဖြစ်ပြတည်ခြင်းတရားကိုကြော်လွန်ပြီးမသိကိုရောက်ကြပါလိမ့်မယ်အကန့်အစအတိုင်းအထွာကိုကြော်လွန်ပြီးအတိုင်းမသိအကန့်အစမရှိတဲ့အ ਨੇ ကကိုရောက်ပါလိမ့်မယ်ဒါဟာပြောပြလို့မဖြစ်နိုင်တဲ့တရားကိုယ်တိုင်ခံစားပြီးမှသိနိုင်တဲ့တရားဖြစ်ပါတယ်လူချင်းတောင့်တနေရင်တော့ဘယ်တော့မှမရနိုင်ပါဘူးစိတ်ကူးနေလို့လည်းမရနိုင်ပါဘူးပစ္စုပန်တဲ့တဲ့မှာနေပြီးတုံ့ပြန်မှုမလုပ်ဘဲနဲ့တရားကိုရှုနေရင်တော့တရားကသူ့အလိုသူ့သဘောသူ့ဆောင်ကြီးသူ့ရဲ့အကျိုးကျေးဇူးဖြစ်တဲ့အစည်းတွေကိုသီးပေးပါလိမ့်မယ်တရားဟာဒီလိုပါပဲဓမ္မဆိုတာကသဘာဝရဲ့တရားတရားရဲ့သဘာဝဖြစ်ပါတယ်ဝိပဿနာယောဂီဟာဒီသဘာဝရဲ့တရားတရားရဲ့သဘာဝကိုဘာဝနာမယဉာဏ်နဲ့သိဖို့ရဖြစ်ပါတယ်တရားရဲ့သဘာဝမှာအနိစ္စဝတ္တသင်္ခါရဥပါဒဝယဓမ္မိနောဥပ္ပိစိတ်တဝါနိရုဇန်တိတေသံဝုပသမောတုခောခသင်းကုံသောယုံနာဓမ္မသင်္ခါရတို့သည်ဧကံစင်စစ်ဖြစ်ချင်းပြက်ချင်းသဘောရှိကုန်၏ထိုသင်္ကာရတရားများလုံးဝကင်းစင်သည်ရှိသောခံစားရသောသန္တိဒုက္ခသည်နိဗ္ဗာန်၏အထူးအေးငြိမ်ချမ်းသာခြင်းဖြစ်၏အနိစ္စဝတ္တသင်္ခါရသင်္ခါရဒီအလုံးဟာအမြဲမရှိကြတဲ့အနိစ္စတည်းကြီးပါပဲဥပါဒဝယဓမ္မိနောဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဒီဟာလေသဘာဝတရားပါပဲအမှန်တရားပါပဲသင်္ခါရဒီဖြစ်ပြီးဖြစ်ဖြစ်ပြီးပြက်နေတာကိုယောဂီကတုံ့ပြန်မှုဘာမှမလုပ်ဘဲနဲ့ရှုယုံမျှတာရှုနေလိုက်ရင်និရုဇ္ဇန်တိသူတို့ဒီချုပ်ငင်းချုပ်ငင်းသွားကြပါလေဒီလိုဆက်ပြီးရှုရှုသွားရင်အတွင်းနဲ့နဲ့ကဘဝဘဝဟောင်းတွေကစုပေါင်းသယ်ဆောင်လာခဲ့တဲ့ကံကြွေးကံဟောင်းတွေအကုသိုလ်တွေသင်္ခါရဟောင်းတွေကစိတ်ရဲ့အပေါ်ကိုလက်လာကြပါလိမ့်မယ်သူတို့ကလေယောဂီတို့ကဥပက္ခာနဲ့ဆက်ပြီးရှုနေရင်သူတို့တွေလည်းချုပ်ငိမ့်ချုပ်ငိမ့်သွားကြပါလိမ့်မယ်ဒီလိုသင်္ခါရတွေချုပ်ငိမ့်သွားကြတော့တိသံဝုပသမောတုခောစင်ရဒုက္ခတွေကကင်းလွတ်ကြပြီးအင်းငင်းချင်းကိုရပြီးနိဗ္ဗာန်ချမ်းသာကိုခံစားကြရပါလိမ့်မယ်နိဗ္ဗာန်ပါရမံဒုက္ခံနိဗ္ဗာန်ရဲ့ချမ်းသာခြင်းဟာနှိုင်းရှင်လို့မရနိုင်ပါဘူးယုံနာအာယုံတွေနဲ့ခံစားရတဲ့ပျော်ရွှင်တာချမ်းသာတာအင်းငင်းရတာတွေဟာနိဗ္ဗာန်ချမ်းသာကိုခံစားရတာနဲ့ဘယ်လို့မှနိုင်ရှင်လို့မရနိုင်ပါဘူးနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ရဖို့ကတော့နိဗ္ဗာန်အကြောင်းစဉ်တောင်းမစဉ်းစားကြပါနဲ့လူချင်းတောင့်တမှုလည်းမရှိကြပါနဲ့ပစ္စုပန်တဲ့တဲ့ကူသာဥပက္ခာနဲ့တတိရှိပြီးရှုနေပါစိတ်ရဲ့အနက်ရှိုင်းဆုံးအပိုင်းကိုတတိနဲ့ရှုနေပါစီရဲ့အပေါ်ပိုင်းမှာပဲရှုနေရင်တော့တကယ်အကျိုးကျေးဇူးမစိတ်ရောက်နိုင်သေးပါဘူးကမ္မထာနည်းတွေဟာအမျိုးမျိုးရှိကြပါတယ်တချို့ကတော့စိတ်ရဲ့အပေါ်ယံပိုင်းကိုပဲတွေးကြည့်ပြီးအပေါ်ယံမျက်နှာပြင်ပိုင်းလောက်သာကောင်းကျိုးပေးပြီးစိတ်ကိုချမ်းသာစေနိုင်ပါတယ်အေးငြိမ့်စေနိုင်ပါတယ်
တန့်ရှင်းသင့်သလောက်လေတန့်ရှင်းစေနိုင်ပါတယ်ဒါပေမဲ့ဒီဟာမြစ်ပတ်နေတဲ့ရေနောက်ထဲကိုကြောက်ချင်မှုံများဖြူးလိုက်သလိုပါပဲအမုံတွေအနှစ်တွေအနေတွေထိုင်သွားကြပြီးရေဟာအင်မတန်ကြည်လင်းလာပါတယ်အညစ်အကြေးတွေအမုံတွေလုံးဝကင်းစင်သွားတာတော့မဟုတ်ပါဘူးအောက်မှာသွားပြီးအနေထိုင်နေကြတာဆိုတော့လှုပ်လိုက်ရင်အချိန်မရွေးရေဟာပြန်ပြီးမြစ်ပတ်လာနိုင်ပါတယ်အမုံထလာနိုင်ပါတယ်ပြန်ပြီးတော့ရေဟာနောက်လာနိုင်ပါတယ်အနေဒီအမုံဒီအညစ်အကြေးဒီအားလုံးကုန်စင်အောင်ဆိုရင်တော့အနှက်ဆုံးအပိုင်းကိုတန်ရှင်းရေးလို့ရမှာဖြစ်ပါတယ်စိတ်မှလည်းဒီလိုပဲစိတ်ရဲ့အနှက်ဆိုင်ဆုံးအပိုင်းဟာခန္ဓာကိုယ်နဲ့ဝေဒနာနဲ့အမြဲတမ်းဆက်သွယ်နေပြီးဝေဒနာကိုတုံ့ပြန်နေရပါတယ်ဝေဒနာဒီကိုဥပက္ခနဲ့ရှုနေရင်အနုစရကိလေသာတွေဟာနည်းနည်းလာပြီးနောက်ဆုံးမှာယောဂီတို့ဟာလုံးဝလွမြောက်လာနိုင်ပါတယ်ဒီကမ္မထာနီးနဲ့ဝေဒနာတွေဘယ်လိုပွားတယ်ဆိုတာကိုသိနိုင်ပါတယ်ပြင်ပလောကကြီးထဲမှာဆိုရင်မျိုးစည်တွေအစည်းတွေဘယ်လိုပွားကြတယ်ဆိုတာဟာထင်ရှားပါတယ်အပြင်လောကမှာလိုပဲယောဂီတို့ရဲ့အတွင်းလောကဖြစ်တဲ့ခန္ဓာကိုယ်အတွင်းမှာလည်းထပ်တူတူညီတဲ့အမှန်တရားရှိပါတယ်အပြင်လောကရဲ့တရားဟာအတွင်းလောကမှာလည်းဒီအတိုင်းပါပဲဒီတရားပါပဲအပြင်လောကမှာယောဂီကညောင်စီလေးတစ်စီကိုယူပြီးညောင်ပင်တစ်ပင်စိုက်လိုက်တယ်ဆိုပါတော့ညောင်စီကလေးသီးသီးငငယ်ကလေးကနေပြီးညောင်ပင်ကြီးအကြီးကြီးပေါက်ပွားလာပါတယ်ဒီညောင်ပင်ကြီးကအသီးတွေအသီးတွေထောင်ပေါင်းများစွာစီးပါတယ်ညောင်ပင်ဆိုတာအဆက်ကလည်းအင်မတန်ရှည်ပါတယ်တချို့မှာအဆက်ရာကျော်နေကြပါတယ်ဒါပေမဲ့ဘယ်လောက်ပဲအဆက်ရှိရှိတနေ့ကြတော့အိုမင်းပြီးပြိုလဲပြီးသေးရမှာပဲဖြစ်ပါတယ်ညောင်စီကလေးတစ်စီးကနေပြီးတစ်ပင်ကြီးဖြစ်လာတော့ညောင်စီးတွေညောင်စီးတွေမရီမတွက်နိုင်တော့အောင်တစ်နှစ်ပြီးတစ်နှစ်တစ်နှစ်ပြီးတစ်နှစ်နှစ်ပေါင်းများစွာသီးလိုက်တာညောင်ပင်ကြီးသေသွားတော့ဒီလိုပွားများနေကြလေဟာရက်ဆဲသွားပြီလို့ယူဆကြမှာပါပဲအမှန်မှန်ကတော့ပွားနေတာရက်ဆဲမသွားပါဘူးပင်မာကြီးသေသွားရင်တောင်မှဆက်လက်ပြီးပေါက်ပွားနေကြတာပါပဲညောင်စီလေးတစ်စီးကနေပြီးညောင်ပင်ပေါက်လာပြီးတော့အဲ့ဒီအပင်ကတစ်ခါပြန်ပြီးအစည်းတွေစည်းကြပြန်ပါလေသီးသမျှအစည်းမှလည်းအစီပါပါလေဒီအစီတွေကတခါညောင်ပင်ပြန်ပေါက်လာကြပါလိမ့်ဦးမယ်ဒီလိုနဲ့ပေါက်ပွားမှုဟာအဆုံးမသတ်နိုင်တော့ပါဘူးဒီအတိုင်းပါပဲအမြင်မှန်မသိမှုကြောင့်ယောဂီတို့ကုသိုလ်အကုသိုလ်သင်္ခါရတွေတစ်ခုတစ်ခုကိုစိုက်ပျိုးလိုက်မိရင်သင်္ခါရတွေကလည်းဆက်ဆက်ပြီးပွားတဲ့ပွားနေကြတာပါပဲဒီတော့ဘယ်နဲ့လုံးကြရပါမလဲနီးကောင်းတစ်ခုတော့ရှိပါတယ်တဘာဝဓမ္မနီးပါပဲမျိုးစေ့တွေဟာအပင်ပေါက်လာနိုင်အောင်လို့မြေဩဇာကောင်းကောင်းလိုပါတယ်ဒီမျိုးစေ့ဟာမြေပေါ်မှာမကျပဲကြောက်ပေါ်မှာတွားပြီးကျတယ်ဆိုရင်အပင်မပေါက်နိုင်ပါဘူးသင်္ခါရတွေစိုက်တဲ့နေရာမှာလည်းဒီလိုပါပဲမြေဩဇာတွေလိုပါတယ်မြေဩဇာကြီးပေးလေလေအပင်ပိုပြီးကြီးထွားလေလေအသီးတွေပိုပြီးစီးလေလေနောက်ထပ်မျိုးစိအစ်စ်တွေပိုပြီးပွားလေလေဖြစ်ပါတယ်ဥပမာဓာတ်စီဘုံတဘုံတဲကိုမိစကလေးလာကြရင်ပောက်ပွဲမှုကြီးအကြီးအကျယ်ဖြစ်ပါတယ်ဒီလိုပောက်ပွဲမှုကြီးဖြစ်လာရတဲ့အခါမီးစအစ်စ်တွေထောင်ပေါင်းများစွာထပ်ပြီးပွားလာပါတယ်မီးစကလေးကယောဂီတို့ရဲ့သင်္ခါရအဟောင်းရဲ့မျိုးစေ့ကလေးပါပဲဒီတော့တရားကိုနားလည်လာပြီဆိုရင်မီးကိုနောက်ထပ်ပိုပြီးလောင်အောင်ဓာတ်စီလောင်မပေးတော့ပါဘူးမီးစတွေကနောက်ထပ်လောင်စရာဓာတ်စီမရတော့ပါဘူးဆိုတော့နောက်ထပ်ဆက်ပြီးမလောင်နိုင်တော့ပါဘူးမီးငိမ့်သွားရတာပေါ့
Dasi bong de ma, dasi, de sema machibu so yen dao. Di bong lo tego, misa la ja yen dao ma. Tu bingo ga, ba la yen, mi jao kli, gong on long pi yen, mi nyen zwa ma bo. Mi nao ta, ta pi, bwa pi, long bo ma pien nain do ba bo. Luri ma le, a te ka la, bawa bawa di ga, bu lo ke de. Bala get it, think I ready ha, Misa di lobabe. A joe bay met a chin jado, long zanet with wine, long dodabo. Me de, no ta, bottle dabe, pipade. Yogi doga, pina thekama, yinjel labi so yendo. Sita hale, dancing labi, kudu ziti, bomia la jabade. Dilo pila de a kajado. Dasi bonga, dasi de machidobe. Emia de ye ne be ne the lupilla bade. Misa ne la dweki me yen dauma. Me mabwarobe. La de misa dauma. Chechimbe enyin zwabade. Guzu gang hound. Thinkara houndry gale. A chain sin the loo. Bobo la de a kama. Longzama be ye. Sudo a lulu. Ni e zwajabade. Sell the bee, my boy, do babu. Oh, not seen ya nedo, me low ya ma, dasi lau ma bea boo so dago, a mya nale bee, lekan jabade. Tabi me, the gay pilla de a kajado, let we ma, the tea, machija do babu. The utioka, go go, misho bo lying, go ga, dasi bade, dasi bong you bee, so go long bade. Do len long, go len long. Na uzalong bubin zokari, dokari, yojaya bade. Yogi doha, bawana maya nyan asinne, de get pinya shido. Mila shore stugo, yene long baby, migo salaitane, tule ejan, gule ejan pinna bade. Pura garo lue bade, jinda garo same lue la babu. Ludeha, diteago, tutamaya, sintamaya, thinero, thinni jada babe. De gay, a ye jonare kajaro, karain lobe, don't be a moon low le she de a timebe, singan toto, don't be a jada babe. Yogi doha, janan widanari, makanda, matayare, widanari, doka widanari go, kanzaya be so ye, maloje mota moone. Don't be on jabade. Daha, me de dasi long chat the loo babe. Oh, not seen ya nedo. De ya horadi go na tongi, sa ote papi, na le mo she be me. Say ye a twin, a net shines on a bango. Bubi mo she and do, doka ne dega, maloke nine de babu. Me lao ye, ye baiko point be, meaning ow, ye long ya me so da go see bade. Dabi me de keda, milong ne a kajado. Ye baiko, longwa, may ne be. Dasi baiko, pointy, dasi de longja bade. Lo be doma, let long be doma, noundari yaja bade. Da happy, namalo sin babu. Nalo later, matwa babi. Di doma, hopea shinko, di pea puzo be, dumba nida ha, ba ma a jom si babu. Say ye bingo, the bawaga. Yong le muma mashi bego. Now the car, meet up ye long yan le, ye by my point be. Did the car le, dusty bet, talong o ma babe. Oh, not a senior ne, na le muha, say ye, and ne shines on a pint of tea, my young name babu. Dilo, say ye, and ne shines on by ma, matoma lo, din yin pi, upe cup chip, ne bo ya ha, yogi do ye, kanda go boma. Kanza ni ya de wida na di gu, upe ka ne shu ni ya ma pi ba de. A bien pa ga a yong tuku tuku, mien guen tuku tuku, a tan, a nan, a ya da, titwe mu, se gu, a sa si de, tuku tuku ha, yogi do ye yong ne pi si, nan ne pi si, dwe mi, ti mi la yin, kanza ya de wida na pi ne bo la ba de. Pa za pi si ya wida na su ra gu. We do not people lado, di we do not go a gown a so we bambade. We do not ha, canzalo gounde, thaya support she de so yin, say ye ne shine a banga the boja bade, be do the na loba ne don't yambade.
ဝေဒနာကခံစားလို့မကောင်းဘူးမသားရဘူးဆိုရင်တော့မကြိုက်ဘူးမလိုချင်ဘူးမုန်းတယ်လို့ဒေါသနဲ့တုံ့ပြန်ပါတယ်ဒီလိုဖြစ်နေတာကိုအုံနှောက်အစဉ်ညာနဲ့တော့ဘာမှမတတ်နိုင်ပါဘူးဘယ်လိုမှပြုပြင်မပေးနိုင်ပါဘူးဝိပဿနာတရားကျင့်နေတဲ့အခါမှာဝေဒနာတွေကိုဥပေက္ခာနဲ့ရှုနေနိုင်ရင်တော့တုံ့ပြန်လုပ်တဲ့အစွဲတွေအကျင့်ဟောင်းတွေသူတို့အလိုလိုပျောက်ကင်းကုန်ကြပါလိမ့်မယ်ရှုရုံမျှသာရှုနေပြီမတုံ့ပြန်တော့ဘူးဆိုရင်သင်္ခါရအစစ်တွေလည်းနောက်ထပ်မပွားတော့ပါဘူးသင်္ခါရအစစ်တွေမပွားကြတော့လက်ကျန်ရှိနေတဲ့သင်္ခါရအဟောင်းတွေကပေါ်ပေါ်လာကြပါတယ်သူတို့ကလည်းဥပက္ခာနဲ့ဆက်ပြီးရှုသွားမယ်ဆိုရင်သူတို့တွေလည်းပျောက်ပွယ်ပျောက်ပွယ်သွားကြပါတယ်ယောဂီတို့ကဘာမှအထူးတလဲလှုပ်ပေးမနေရပါဘူးပေါ်လာသမျှဝေဒနာတွေကိုဥပေက္ခာနဲ့သာရှုပေးနေရင်တရားကသူ့သဘာဝအတိုင်းတူဆောင်သွားပြီးအနုစယကိလေသာတွေဟာစင်တဲ့စင်းစင်သွားပါလိမ့်မယ်အသက်ရှင်နေတယ်ဆိုတာယုံနံတရားပါပဲယုတ်ခန္ဓာနဲ့နံခန္ဓာအစုအပေါင်းတို့စုပေါင်းထားမှုပါပဲလူတူဦးအသက်ရှင်နေတယ်ဆိုတာဟာယုံနံနှမျိုးအမြဲဖြစ်ပွားနေပြီးရည်စည်းနေတယ်လို့စီးနေတာဖြစ်ပါလေဒီလိုမရမနာအမြဲပဲစီးနေဖို့ရာအတွက်တွန်းအားဖြစ်ပြီးဖို့ရာလိုပါတယ်ခန္ဓာကိုယ်အတွက်ဆိုရင်အစာအာဟာရဖြစ်ပြီးရပါတယ်လူတူဟာအစာအငတ်ခံတယ်ဘာမှမစားဘူးဆိုကြပါစို့ပထမရက်တော့ဘာမှမဖြစ်ပါဘူးခန္ဓာကိုယ်ကဆက်ပြီးအသက်ရှင်နေကြပါပဲ၂ရက်၃ရက်ကနေပြီး၁၀ရက်၁လ၂လအထိအသက်ဆက်ပြီးရှင်နေပြီးနောက်ဆုံးကြတော့အသက်ရစဲသွားပြီးသေဆုံးသွားပါတယ်အစာအာဟာရကိုလည်းဘာမှမစားဘဲနဲ့ဘယ်နဲ့လုပ်ပြီးနောက်၁လ၂လကြာအောင်အသက်ဆက်ပြီးရှင်နေတာလဲဆိုတော့အာဟာရကိုအခုမစားတော့ပြီမဲ့ဒီပုဂ္ဂိုလ်ရဲ့ခန္ဓာကိုယ်ထဲမှာအရင်ကစားထားတဲ့အာဟာရတွေဟာအသားအဖြစ်အစီအဖြစ်တို့နဲ့သိုးလောင်ထားတာတွေရှိနေသေးတာကိုခန္ဓာကိုယ်ကဒီသိုးလောင်ထားတဲ့အစီအသားအာဟာရတွေကိုစားပြီးအသက်ကိုဆက်ပေးနေတာဖြစ်ပါတယ်ကိုပြန်စားနေသလိုပေါ့သိုးလောင်ထားတဲ့အသားတွေအစီတွေအလုံးကုန်ခန်းသွားပြီးနောက်ထပ်ဘာမှမရှိတော့ဘူးဆိုတော့မှအသက်ရည်စည်းကြောင်းကနောက်ထပ်ဆက်ပြီးမစည်းနိုင်တော့ပဲရက်ဆဲသွားပါတယ်တည်သွားတာပေါ့စိတ်ကလည်းဒီလိုပါပဲဆက်လက်ပြီးဖြစ်ပွားနေအောင်တွန်းအားအတွက်စိတ်ရဲ့အာဟာရလည်းလိုပါတယ်စိတ်ရဲ့အာဟာရကတော့ယောဂီတို့ဖန်တီးပေးနေတဲ့ကုသိုလ်အကုသိုလ်စင်္ခါရတွေပေါ့ကိုယ်ခန္ဓာအတွက်အာဟာရကတော့တနေ့မှာတစ်ကြိမ်နှစ်ကြိမ်ကျွေးပေးမယ်ဆိုရင်ရပါပြီလုံလောက်ပါပြီဒါပေမဲ့စိတ်ခန္ဓာအာဟာရကတော့မရမနာတစ်ချိန်လုံးတစ်ခဏတိုင်းတစ်ခဏတိုင်းကျွေးပေးနေရပါတယ်တစ်ခဏလေးတိုင်းမှာသင်္ခါရတစ်ခုဟာဖြစ်ပွားနေမှနောက်တစ်ခုရဲ့စိတ်ဟာဖြစ်ပေါ်လာနိုင်ပါတယ်သင်္ခါရပစ္စယဝိညာဏံဆိုတဲ့အတိုင်းပါပဲသင်္ခါရကြောင့်စိတ်ရဲ့အာယုံကိုစိတ်တတ်တဲ့ဝိညာဉ်အပိုင်းပေါ်လာပါတယ်သင်္ခါရတစ်ခုဖြစ်ပွားတော့မှအာယုံကိုစိတ်တတ်တဲ့စိတ်ကနောက်တစ်ခဏမှပေါ်လာပါတယ်ဒီလိုပဲသင်္ခါရနဲ့ဝိညာဏဟာသင်္ခါရပြီးရင်ဝိညာဏသင်္ခါရဝိညာဏသင်္ခါရဝိညာဏနဲ့စိတ်ဟာမရမနာမပြတ်မစဲပဲတစ်ဆက်တည်းစီးဆင်းနေပါတယ်ယောဂီတို့ဟာဒီကမ္မထာနီးနဲ့ဝိပဿနာကိုကျင့်ကြတဲ့အခါကျတော့တကယ်ပဲဥပေက္ခာနဲ့သံပစင်နဲ့ကျင့်မယ်တုံ့ပြန်မှုလုံးဝမလုပ်တော့ဘူးဆိုရင်သင်္ခါရအစ်စ်တွေမဖြစ်တော့ပါဘူးအာဟာရမရတော့ဘဲကိုစိတ်ခန္ဓာကလည်းသင်္ခါရဆိုတဲ့အာဟာရလိုပါတယ်အာဟာရမရတော့တွန်းအားဘယ်သူကပေးနိုင်ပါမလဲနောက်တစ်ခဏအတွက်စိတ်ကိုဘယ်လိုဆက်ပြီးပြိုးရမလဲခန္ဓာကိုယ်အပိုင်းတုံးကပြောခဲ့သလိုပါပဲစိတ်ခန္ဓာဟာလေဒီနည်းအတိုင်းအတူတူပါပဲအတိတ်ကာလကအရင်တုန်းက
Susan tolong target it, they mew need it, think her a houndy ha, portwella jabby, to do a sicko, sell it pipoazi body. No ma, a thee yame, think her a musity ha, say candama, a hara machido, a cook, a thee beja yada pipody. Music ne, a thee ha, the bar wajin a do do be pipody. Lekana jin le. Dujabade. Dora thinkara musigo, chade chindunga, kukanda boma, imata makandare widanadigo, kanzage ya yin, edi music, a thief kajarole, a latu a chope ye, makandare widanadigo be, kanzaja yabade. Diakama, yogi ga, di makandare widanago, dora ne, don't be a home lope, tule a nisabe. Dule, mieda mamma hope, look, the tea shinny be, upper canet, shunny and all. Do ha do, a shiny be swabby, choning, doja bale me. Nota, zincara, a sit, warmalado babu. Diloma maholo, yogi ga, masayare, widanadi go, kanzaya do. Doda ne, don't be a lying. Doda zincara di, the pa, boala oma babe. Dilune, water de bois, miada de mia la yada, pipare. Tinkara a city mapie, sikandama, a hara pima bidobe, a hara pisse de, soupon, so long prade, tinkara houndry, a nusia, kilizari ha, portwet la jabade. Duro gole, ubekane, shuni bi, don't be a home alone, duro le, chonye, diopwe dojabade. Dilone, Bawa Buadiga, Supong, Dohlongi, there you lagged it, Linkara, a houndry, Ganghong, Ganjuizi, Gilita, houndry ha, a lua like, Bola Jabade. Dilo, Bola de Akama, Yogi ha, Jandande, Makandade, Doka Widena, Pine, Kanzaya Dabade. Dilo, Kanzaya de Akama, don't be a mumalopoya, imata, yeji bade. Don't be any yendo, think haradi, tapi, do boja mapibare. Di deago, o no a zinya net, tutamaya, sintamaya a zinya net, zini yo nedo, than they are wood singer, malumyong nang di babu. Yogi doha, bawanamaya nyan net, widanadigo, kanzaya de akama, mataya de, makanda de, doka widanadigo. Doda thinkara a houndry go, go on. Mahoyen le, Daya boy gounde widenadi, Luca widenadi go. Loba thinkara a houndry go, go on. Chimon pipoya a dwe. Gambazine, Upekago, don't you jabba. The pibi ne, a nutheya gili daddy, Athawari, Gonkan labi, no song bandango, sayo jabba lame. Ludeha, deago, a mumune nale jabade. Siaji upa king ye, de beji to upshete, American pizza to uha, a yet donze, dea taimbo, yangungu yola bade. Tugado dombiandi, a numu lenet digu, lote, yupa bida, tekpam, pinya shinji to upshibade. Tuga say ye ne shanzo opanga, linkaradigo. Pesha nine de soda go, namale nine babu, lemakan nine babu. Diro siaji uba kinga, mayoji and le lemakambane. Paya hora mulu le lemakambane. Sia the maga, yora mulu le lemakambane. Jangan lara pilu le lemakambane. Go go die, let we kanza bima. Bawanamaya nyanet, si bima lekamba. Dabi me, geno, nunchia, piata dari gudo. We maintain line up, you do, Jimba. Jinya balame, Jinna meso yendo, Kimyama, a jodu kanzaya balame, loop your body. Dido, do what the portu be lekambade. Della long longly, Wariane, atopi, deago, gongong jimbade. Deaba beeswado, do imitan the bocha, aya be, knit them who yadwabade. Dabime, we did not go sudane. Gilita sinda ha, pelo sinda le suda gudo, namale nine bulu, piotwabade.
သူ့နေရပြန်ရောက်တဲ့အခါကျတော့ဆရာကြီးဥပခင်ထံစာရေးပြီးသူ့ရဲ့ဘဝမှာပြောင်းလဲမှုတွေဖြစ်လာတဲ့အကြောင်းသူအရက်ပြတ်သွားတဲ့အကြောင်းသူ့ရဲ့အရင်ကအဆင်မပြေဖြစ်နေတဲ့အိမ်ဆောင်ရေးအကြောင်းအလုပ်ဖွင့်မှာရောအိမ်ဆောင်ရေးမှာရောချောမောပြေပြစ်နေတဲ့အကြောင်းတွေကိုဖော်ပြပါတယ်အရင်ကလူစိတ်တူတာတွေစိတ်ညစ်တာတွေလည်းသိမ့်မဖြစ်တော့ပါဘူးလို့လည်းပြောပါတယ်နောက်တစ်နှစ်လောက်ကြာပြီးတော့နောက်တစ်ခါ45ရက်တရားပဝင်ဖို့ရောက်လာပြန်ပါတယ်ဒုတိယအခေါက်ပြန်သွားပြီးအတော်ကြာတော့ဆရာကြီးဥပခင်ထံစာရေးပြန်ပါတယ်ဝေဒနာရှုတာနဲ့ကိလေသာတွေဘယ်လိုဆင်းတယ်ဆိုတာကိုအခုသူသိသွားပါပြီလို့လည်းပြောပါတယ်သူကသတ္တုပေဒပါရဂူလည်းဖြစ်ပါတယ်တတုထဲမှာပါတဲ့အညစ်အကြေးတွေကိုကုံစင်အောင်လုပ်တဲ့အခါမှာအညစ်ကလေးအနှဲငယ်ကလေးအနှုမြူလောက်ကလေးပါနေသေးရင်တောင်မှကြီးတတုဟာလုံးဝကင်းစင်ပြီလို့မခေါ်နိုင်သေးပါဘူးတတုဒီထဲမှာအချမ်းတတုဒီအညစ်အကြေးတွေရောနေတာကိုစင်ကြယ်သွားစီခြင်းအများအားဖြင့်တော့အရေးကြိုးပြည့်ရပါတယ်ဒါပေမဲ့ဘယ်လိုပဲအရေးကြိုးကြိုးလုံးဝရာဂိုင်းလုံးအပြည့်တော့မစင်ကြယ်နိုင်ပါဘူးအနှုမြူလေးလောက်သာကျန်းနေသေးရင်တော့အရေးကြိုးလို့လည်းမရနိုင်တော့ပါဘူးဒီတော့ဒီတတ်တူကိုအချောင်းပုံစံတွင်းပြီးရာဂိုင်းလုံးအပြည့်တန်းစင်ပြီးဖြစ်တဲ့ဒီတတ်တူမျိုးနဲ့ပဲဂွင်းပုံစံကိုတတ်တူချောင်းပေါ်ကစွတ်တွင်းပြီးဆွဲလိုက်ရင်ဆွဲအားတစ်မျိုးဖြစ်ပေါ်လာပါတယ်တတုကြောင့်တဲမှာရှိတဲ့မစင်ကြဲတဲ့ဟာဒီအလုံးပျောက်ွယ်သွားပြီးတတုကြောင့်ဟာလုံးဝကင်းစင်သွားပါတယ်ဗုဒ္ဓကလည်းလူရဲ့ဒီကိုယ်လုံးကိုခြေဆုံးကောင်းဆုံးစင်ကြဲစေတဲ့အာယုံသိမှုကွင်းနဲ့စွတ်ပြီးကိလေသာတွေစင်ကြဲရေးကိုလုတာပါပဲလို့သူကပြောပါတယ်ဒီကွင်းဟာလုံးဝမစင်ကြဲပဲအကုသိုလ်တွေကိလေသာတွေပါနေရင်တော့ခန္ဓာကိုယ်ထဲမှာရှိတဲ့အညစ်အကြေးတွေကိုဖယ်မထုတ်နိုင်ပါဘူးမစင်ကြယ်စေနိုင်ပါဘူးလို့ပြောပါတယ်သူကတော့သိပ္ပံပညာရှင်မှုသိပ္ပံနည်းကြကြရှာဖွေပြောတာကိုတခြားလူတွေကဒါတွေကိုအသေးစိတ်လိုက်နေဖို့ရမလိုပါဘူးအင်းရှင်အမျိုးသမီးတွေဟာအဝိညာဉ်ပတ်တွေကိုရှော့ဖို့ကြတယ်လို့ပေါ့စပ်ပြာကောင်းကောင်းဝယ်ပြီးသုံးလိုက်ရင်ကြီးတွေအညစ်တွေဟာဆင်သွားတာပါပဲဒီစပ်ပြာထဲမှာဘာဆေးတွေပါတယ်ဘဲဆေးကဘယ်လိုကြီးကိုချွတ်တာတွေကိုအသေးစိတ်စဉ်းကျင်ဖို့ရမလိုပါဘူးစပ်ပြာသုံးရင်ကြီးဆင်တာပါပဲဒါကြောင့်ယောဂီတို့ကစိတ်ခန္ဓာအတွင်းကကိလေသာကြီးတွေကိုဝိပဿနာစပ်ပြာနဲ့ချွတ်ပြစ်ကြစမ်းပါဝိပဿနာစပ်ပြာဟာတကယ်ကောင်းပါတယ်တကယ်လည်းကြီးစင်ပါတယ်တကယ်သုံးရင်တကယ်အကျိုးတူခံစားရပါလိမ့်မယ်သိပ္ပံနည်းကြကြနဲ့စူးစမ်းခြင်းနဲ့ဆိုရင်လည်းရပါတယ်လိလာစူးစမ်းနိုင်ပါတယ်ယောဂီတို့အနေနဲ့ဘယ်လိုဝေဒနာမျိုးကိုမဆိုဝေဒနာတွေဖြစ်ပျက်နေတာကိုဥပက္ခနဲ့သာရှုုံသာရှုနေပါတရားကသူ့အလိုလိုဆောင်လာပါလိမ့်မယ်။တဘာဝကသူ့အလိုလိုယုံနာအထည်ကြီးကိုစင်ကြယ်ပေးပါလိမ့်မယ်။ဥပက္ခာဟာအရေးကြီးဆုံးပါပဲ။ကမထမ်းရဲ့အနှစ်သာရပါပဲ။တရားလမ်းပေါ်မှာတန်ရှင်းရေးလမ်းပေါ်မှာလွတ်မြောက်ရေးလမ်းပေါ်မှာတိုးတက်မှုရှိမရှိတိုင်းထွာမှုစံချိန်ကတော့ဥပက္ခာတရားပါပဲ။ယောဂီဟာညာစင်တက်တယ်ဘယ်လောက်အထိတက်နေလဲဆိုတာအရေးကြီးတာမဟုတ်ပါဘူးဘင်ကညာရောက်နေပြီးတကိုယ်လုံးအတားအဆီးအပိတ်ပင်မရှိရေးစည်းသလိုစီးနေတယ်အဆိုင်ခဲဆိုလို့ဘာမှမရှိတော့ဘူးဆိုရင်တောင်မှဥပက္ခာတော့မရှိဘူးဝေဒနာတွေကိုစာရားနေတယ်တတ်မဲ့နေတယ်ဆိုရင်တော့တရားလမ်းစဉ်မှာတိုးတက်မှုမရှိတော့ပါဘူးတာယာဘွယ်ဖြစ်တဲ့သိမ်မွေ့တဲ့ဒုက္ခဝေဒနာတွေကိုလောဘမပွားပဲမသာယာတဲ့ကြမ်းတမ်းတဲ့ဒုက္ခဝေဒနာတွေကိုလည်းဒေါသမပွားပဲဥပက္ခာပဲပွားပြီးရှုနေရင်တော့ယောဂီဟာတရားလမ်းစဉ်မှာတိုးတက်မှုရှိနေတာဖြစ်ပါတယ်
ခံစားရသမျှဘယ်လိုဝေဒနာမျိုးကိုပဲဖြစ်ဖြစ်ဥပ္ပခာနဲ့ရှုနေခြင်းသာဒီဝိပဿနာကမ္မထာရဲ့အနှစ်စာရပါပဲ။ယောဂီတို့ဒီလိုဆက်ပြီးကျင့်သွားကြရင်ပိုးပိုပြီးစင်ကြယ်စင်ကြယ်လာပါလိမ့်မယ်။မြတ်စွာဘုရားကိုရောတိုင်းလည်းဒီလိုပဲကျင့်ခဲ့တာပါပဲ။ဒီလိုကျင့်စဉ်နဲ့သံတရာဝတ်စင်းရဲ့ကလုံးဝလွတ်မြောက်ခဲ့တဲ့သဗ္ဗညုတဉာဏ်တော်ရှင်ဖြစ်ခဲ့ပါလေ။လူနတ်တတဝါတွေကိုလည်းဒီတရားပဲညွှန်ကြားပါလေ။ယောဂီတို့ဥပ္ပခပွားကြပါဥပ္ပခပွားကြပါဥပ္ပခနဲ့စင်းရဲအပေါင်းကလွတ်မြောက်ခဲ့ကြပါတခါတော့လူတွေကမြတ်စွာဘုရားကိုရှောက်ထားကြပါတယ်တပည့်တော်တပည့်တော်မတို့ဟာအိုးအိမ်ကိုစွန့်ပြီးဘိက္ခုဘိက္ခုနီလည်းမလုံးနိုင်ကြပါဘူးလူဝိကြောင်ဘဝနဲ့ပဲတပည့်တော်တပည့်တော်မတို့လည်းတန်တရာဝတ်စင်းရဲ့ကလွတ်မြောက်လိုပါတယ်ဖရာလို့ရှောက်ထားတော့မြတ်စွာဘုရားကအမင်းရှိပါတယ်ဒီမဲခင်လာစင်ဟာဒီကမ္မထာနီးဟာတတ္တဝါတွေအလုံးအတွေ့ဖြစ်ပါတယ်ဘိက္ခုဘိက္ခုနီလူဝိကြောင်အမျိုးသားအမျိုးသမီးဘယ်လိုမှချမ်းသာမှုမရှိပါဘူးဒီနီးကိုပဲအလုံးကျင့်ရမှာပါပဲဒီလမ်းကိုသာအားလုံးရှောက်ကြရမှာပဲဖြစ်ပါတယ်လူဝိကြောင်တွေအတွက်ကတော့ကျင့်ဖို့ရဟာပိုပြီးခဲရင်တာပေါ့သူတို့ကပိုပြီးကြိုးစားရတာပေါ့အသက်မွေးဝန်းကြောင်းနဲ့စားရေးတောက်ရေးအတွက်ရှာရဖွေးရတာသားရေးသမီးရေးအိမ်ဆောင်ရေးကိစ္စတွေအခြားလူမှုကိစ္စတွေဆောင်ရွက်ရတာတွေဟာအချိန်ကိုကုန်စည်တာပေါ့ပြီးတော့လည်းအာယုံဆွဲဆောင်မှုတွေကများတော့တရားကျင့်ဖို့ရခဲရင်တာပေါ့မလွယ်ကူဘူးပေါ့ဒါပေမဲ့ဆက်ပြီးဝိရိယနဲ့မှန်မှန်ကျင့်သွားမယ်ဆိုရင်တော့လမ်းဆုံးပန်းနိုင်ကိုရောက်ရမှာပါပဲမင်္ဂလာတရားတော်ထဲမှာ38ပါးသောမင်္ဂလာတရားတော်တွေဟာတစ်ခုတည်းတစ်ခုတက်လာကြပြီနောက်ဆုံးမင်္ဂလာအရှိဆုံးကတော့ဖုထသလောကဓမ္မိဟိစိတ်တံယတ်သနကံပတိအတောကံဝိရဇံခေမံဧတံမင်္ဂလမုဒ္ဓမံလို့ဆိုပါတယ်ဒါဟာအကြီးဆုံးအမြင့်ဆုံးမင်္ဂလာပါပဲဖုထသလောကဓမ္မိဟိလောကဓံတရား၈ပါးနဲ့တွေ့ရကြုံရပြီလက်ရရမရရအချမ်းအယံရှိရှိမရှိရှိကဲ့ရဲ့ကဲ့ရဲ့ချီးမွမ်းချီးမွမ်းချမ်းသာချမ်းသာစင်ရဲ့စင်ရဲ့ဓာရီဟာဘဝမှာရင်ဆိုင်ရမယ်လို့စိတ်တန်ယတ္တနာကံပတိစိတ်တီဟာတုံ့လုံချင်းမရှိအသောကံစိုးရင်ပူပန်ခြင်းလည်းမရှိဝိရဇံအညစ်အကြေးရမက်ဟုသောမြူလည်းမရှိခေမံမြဲမြံနေပါတယ်တုံ့လုံချောက်ချားခြင်းမရှိပါဘူးစိတ်ဟာလုံးဝဥပက္ခဖြစ်နေတာဟာဧတံမင်္ဂလမုဒ္ဓမံအလွန်မုံမြတ်တဲ့မင်္ဂလာတရားပါပဲဝိပဿနာမှာခိုင်မြဲလာပြီဆိုရင်ယောဂီရဲ့စိတ်ဟာလည်းခိုင်မြဲလာပြီတုံ့နှုတ်ခြင်းမရှိတော့ပါဘူးဘာပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ဥပက္ခလိုပါတယ်အားလုံးနဲ့အစဉ်ပြေးနေမှဖြစ်တဲ့ဥပက္ခမျိုးမဟုတ်ပါဘူးလောကမှာအားလုံးအစဉ်ပြေးနေရင်တော့ဥပ္ပခပြုရတာလွယ်တာပေါ့ဒါပေမဲ့အပူတွေပွေးလာပြီးဒုက္ခတွေပင်လဲဝေးလာပြီးအစဉ်မပြေမှုတွေဖြစ်လာပြီးဆိုရင်တော့ပြုံးပြုံးကလေးနဲ့နေနိုင်ကြအောင်မလားဒီလိုအခါမျိုးတွေမှာဥပ္ပခရှုဖို့ရလိုပါတယ်ဒါကြောင့်ဒီမှာလဲတဏှာကြီးအဋိဌံထိုင်ခိုင်းတာဟာဘယ်လောက်ပဲနာနာထုံထုံကြိုက်ကြိုက်ရာရာစိတ်ကိုယ်လည်းငြင်းငြိမ်ကိုယ်ကိုယ်လည်းမတုံမလှုပ်နဲ့နေပြီးတုံ့ပြန်မှုမပြုဘဲနေနိုင်အောင်ကျင့်ပေးနေကြပါပဲဥပ္ပခာပွားဖို့ကျင့်နေရတာဖြစ်ပါတယ်မြတ်စွာဘုရားကိုရတိုင်ကလည်းဒုက္ခဆင်းရဲအပေါင်းကဝိပဿနာနဲ့လွတ်မြောက်ရတာဖြစ်တော့တတဝါဒီကိုလည်းမဟာကရုဏာတော်သက်ရောက်တော်မူပြီးလွမြောက်ကြရအောင်လမ်းပြညွှန်ကြားပေးခြင်းဖြစ်ပါတယ်ပထမဦးဆုံးပိဿဝဂီ5ပါးကစပြီးနောက်ယဟန်50 500 5000တို့ကိုတိုးတိုးပြီး
ပြန်ပွားလာပြီးအိန္ဒိယပြည်မြောက်ပိုင်းကလူတွေတော်တော်များများကြီးပဲ တရားရဲ့အကျိုးကျေးဇူးတွေကိုခံစားကြရပါတယ်။ဒါပေမဲ့လည်းအတိုက်အခံလုပ်တဲ့သူတွေကတော့ရှိနေသေးတာပါပဲ။တချို့ကလည်းသူတို့ပင်ကိုယ်မူလကိုယ်ွယ်တဲ့ဘာသာမိယိုးဖလားယုံကြည်မှုတွေနဲ့အတိုက်အခံဖြစ်မှာဆိုလို့ တချို့ကလည်းသူတို့ရဲ့အသက်မိုးဝမ်းကြောင်းကိုထိခိုက်မှာဆိုလို့တချို့ကတော့လေမိယိုးဖလားလူယိုးလှုပ်စင်ပူဇော်ပတ်တာဒါတွေကိုကိုးကွယ်တာဒါတွေကိုလှုပ်ပေးပြီးအသက်မိုးဝမ်းကြောင်းရှာသူတွေဖြစ်တော့မြတ်စွာဘုရားရဲ့တရားကိုလူတွေကလိုက်နာသွားရင်သူတို့ရဲ့လှုပ်ယိုးလှုပ်စင်တွေမလုပ်ကြရတော့သူတို့ရဲ့သမင်းအိုးကွဲမှာကြောက်လို့ မြတ်စွာဘုရားရဲ့တရားဓမ္မတွေကိုလက်မခံကြပါဘူး။အဲ့ဒီအချိန်ကာလတုန်းကဆိုရင်တရားပွဲတွေကျင့်ပပြီးအပြိုင်အဆိုင်တရားဆွေးနွေးပွဲတွေလုပ်လို့ရှိပါတယ်။တချို့လူတွေကမြတ်စွာဘုရားနဲ့တရားစကားအခြေအတင်ပြောဖို့လာကြတဲ့အခါဘယ်အချက်တွေကိုပြောရပါမလဲလို့စဉ်းစားတော့သူ့ကျင့်စဉ်သူ့တရားကိုအပြစ်ရှာဖို့ဆိုပြီး သူကျင့်စဉ်ကဘာလဲလို့စုံစမ်းကြည့်ရော။မြတ်စွာဘုရားရဲ့လမ်းစဉ်ကကျင့်စဉ်ကသီလ၊သမာဓိ၊ပညာဆိုတာကိုသိကြပါတယ်။သီလဆိုတာကောင်းတာပဲ။ဒီအချက်ကိုပြောလို့မဖြစ်ပါဘူး။သမာဓိဆိုတာကရောစိတ်ကိုတည်ငြိမ်အောင်လုပ်တာ။ဒါလဲကောင်းတဲ့အလုပ်ကိစ္စပဲ။ဒီအချက်ကိုအပြစ်ပြောလို့မရပါဘူး။ပညာဆိုတာကတော့စိတ်အတွင်းမှာရှိတဲ့ အညစ်အကြေးတွေကိုစင်ကြယ်အောင်ပြုလုပ်တဲ့ပညာဒါကလည်းကောင်းပါလားဒီအချက်တွေနဲ့တော့အနိုင်ယူလို့ရမှာမဟုတ်ပါဘူးနောက်ဘာများရှိသေးလဲလို့မေးတော့နောက်ဘာမှမရှိတော့ပါဘူးတခြားကိစ္စတွေကိုသင်လဲမသင်ဘူးကျင့်လဲမကျင့်ဘူးဗုဒ္ဓမြတ်စွာဘုရားသင်ပြတာဟောပြောတာကျင့်သုံးတာဟာသီလသမာဓိပညာသီလသမာဓိပညာဒါပါပဲ သီလသမာဓိပညာအပြင်ဘာကိုမှသင်လဲမသင်ပါဘူးဟောလဲမဟောကြားပါဘူးကျင့်လဲမကျင့်သုံးပါဘူးဆိုရင်ဒီပုဂ္ဂိုလ်ကိုဘယ်နဲ့လုပ်ပြီးအတိုက်အခံလုပ်လို့ရပါမလဲဒါတွေနဲ့တော့မရနိုင်ဘူးဒီတော့နီးတစ်ခုတစ်ခုကိုရှာမပဲသူ့မှာနာမည်ပြက်တာတစ်ခုတစ်ခုတော့ရှိရမယ်ဘာလဲဆိုတာကိုရှာကြည့်ကြစမ်းပါ နာမည်ပြက်တာတစ်ခုမှမရှိဘူးဆိုရင်လေဒုကတစ်ခုတစ်ခုကိုထွင်ရမှာပဲ။ယဟန်ဆိုတော့နာမည်ပြက်စရာငွေကြီးကြီးကိစ္စဖြစ်ဖြစ်မိမကိစ္စဖြစ်ဖြစ်ထွင်ပေးရမှာပဲ။ငွေကြီးကိစ္စကတော့မဖြစ်နိုင်ပါဘူး။ငွေကြီးကိုမပြောနဲ့နန်းစည်းစိမ်ကြီးကိုတောင်ဆွန့်လွှတ်ခဲ့တဲ့ပုဂ္ဂိုလ်ပဲ။ ဒီတော့မိမနဲ့ပတ်သက်တဲ့ကိစ္စကိုထွင်ပေးရပါလိမ့်မယ်ဆိုပြီးစိန်စမာနဝိကဆိုတဲ့အမျိုးသမီးကိုကိုဝင်ရှိဟန်ဆောင်ပြီးလူပုံအလယ်မှာဆွတ်ဆွဲခိုင်းပါတယ်။မြတ်စွာဘုရားကတုန်လှုပ်ခြင်းအလျင်းမရှိပါဘူး။အမြင့်ဒေါသလည်းမထွက်ပါဘူး။ဟုတ်မဟုတ်လည်းညင်းမနေပါဘူး။အတိုင်းမသိသောအပ္ပမနာမေတ္တာဓာတ်နဲ့ပဲမေတ္တာပွားနေပါတယ်။ မြတ်စွာဘုရားရဲ့ကြီးမားလှတဲ့မေတ္တာတကူတော်ကြောင့်အမျိုးသမီးကမနေနိုင်ဖြစ်လာပြီးသူ့ဘိုက်မှာစီးထားတဲ့ကိုဝင်ရှိဟန်ဆောင်တဲ့တစ္စာတုံးကပြုတ်ကြပြီးအမြင်မှန်ပေါ်လာပါတယ်အဖြစ်မှန်ပေါ်လာပါတယ်ရံကိုရံချင်းဒေါသကိုဒေါသချင်းဖြေလို့မရပါဘူးမေတ္တာကရုဏာနဲ့စိတ်ကအေးချမ်းနေရမှာဖြစ်ပါတယ်နောက်တစ်ချိန်မှာလဲ ပုံနာအိုကြီးတူကသူ့ရဲ့သားခုနှစ်ယောက်ချွေးမခုနှစ်ယောက်စလုံးဟာမြတ်စွာဘုရားထံမှာလာပြီးတရားကျင့်ကြတော့အဖိုးအိုကြီးကမကြည်မနှက်ဖြစ်ပြီးစိတ်ဆိုးပြီးတော့ဘုရားထံကန့်ကွက်ဖို့ရန်တွေးဖို့ဒေါသနဲ့သွားပါတယ်ဘုရားထံရောက်တော့အဖိုးအိုကြီးကဒေါသနဲ့ပြောဆိုတော့မြတ်စွာဘုရားကအဖိုးကြီးသင်ရဲ့အိမ်ကိုဧည့်သည်များမလာကြဘူးလား လာတဲ့ဧည့်သည်တွေကရောတချို့ကလက်ဆောင်တွေယူမလာကြဘူးလားဒီလက်ဆောင်ကိုသင်ကလက်မခံရင်ဒီလက်ဆောင်ကဘာဖြစ်သွားပါသလဲလို့မေးတော့
အဖိုးကြီးကပေးတဲ့လက်ဆောင်ကိုလက်မခံရင်ဒီလက်ဆောင်ဟာပေးတဲ့ပုဂ္ဂိုလ်ထံမှာပဲရှိနေသေးတာပေါ့လို့ဖြေပါတယ်။ဒီတော့မြတ်စွာဘုရားကဒီအတိုင်းပါပဲ။သင်ပေးလာတဲ့ဒေါသလက်ဆောင်ကိုကျွန်ုပ်ကလက်မခံတော့ဒီဒေါသဟာသင်ထံမှာပဲရှိနေပါတယ်လို့မိန့်တော်မူပါတယ်။အဖိုးကြီးကအင်မတန်ပညာရှိတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။အမှန်မသိမှုအဝိဇ္ဇာမြုံမုံကလေးနည်းနည်းလေးသာအုပ်နေသူဖြစ်တော့ဘာသာရေးအစွဲတွေထုံတန်းစင်လာဇရိုက်အရာလှုပ်ဆောင်မှုတွေကိုစွဲလန်းမှုတွေဖြစ်နေတော့ဒါဒီဟာအတားအဆီးတွေဖြစ်နေကြပါတယ်။မြတ်စွာဘုရားကအမိန့်ရှိလိုက်တာကိုအဖိုးကြီးကနားလည်သွားပြီးဘုရားထံမှာတရားတောင်းပါတယ်။လူတွေဟာကိုယ့်ကိုမကောင်းတဲ့လက်ဆောင်လာပေးရင်ကိုကမကောင်းတဲ့လက်ဆောင်10ခုလောက်ပြန်ပေးလေရှိပါတယ်။သူလဲစိတ်မချမ်းသာကိုလဲစိတ်မချမ်းသာဖြစ်ကြရပါတယ်။အရေးကြီးတဲ့အချက်ကတော့ခန္ဓာကိုယ်အတွင်းမှာဖြစ်ပျက်နေကြတဲ့ကိုရှုနေဖို့သာဖြစ်ပါတယ်။လူတွေဟာကိုကိုကိုတော့ပြန်မကြည့်ကြပဲသူများတွေကိုကြည့်ကြပြီးသူများတွေကိုပြုပြင်ပြောင်းလဲပေးကျင်ကြပါတယ်ကိုရဲ့အတွင်းကအမှားတွေကိုတော့မပြုပြင်ကြပဲအပြင်လောကမှာဖြစ်ပျက်နေတာတွေကိုအပြင်လောကကလူတွေကိုသာကြည့်နေကြပြီးတော့ဒုက္ခနဲ့တည်းကမထွက်နိုင်ကြပဲဒုက္ခတည်းမှာပဲလုံးထွေးနေကြပါတယ်ယောဂီတို့ဟာမိမိတို့ရဲ့အတွင်းအစ္ဆတကိုကြည့်ပြီးတော့လိလကြမယ်ဆိုရင်ဒုက္ခဖြစ်ရရင်အကြောင်းတရားသမှုတရားဟာပြင်ပနဲ့ဘာမှမဆိုင်ပါဘူးမိမိရဲ့အတွင်းကဖြစ်ပေါ်လာတာဆိုတာကိုတွေးရှိလာကြပါလိမ့်မယ်ဒီလိုအတွင်းကဖြစ်ပေါ်နေကြတာကိုဖြည့်ရှင်းဖြောက်ဖြဲ့ပြစ်လိုက်ရင်တော့ဒုက္ခတွေကအင်းငိမ့်ကင်းလွတ်သွားကြမှာဖြစ်ပါတယ်ဒါကိုပဲမြတ်စွာဘုရားကတစ်ချိန်လုံးဟောပြောခဲ့တာပါပဲအတွင်းဖြစ်ပျက်နေတဲ့ဟာတွေကိုဥပက္ခနဲ့ရှုနေပါအညစ်အကြေးတွေကုန်စင်သွားကြပြီးလူတွေဟာဒုက္ခဆင်းရဲအပေါင်းကလွငိမ့်ချမ်းသာကြပါလိမ့်မယ်လို့ဟောပြောခဲ့ပါတယ်ဒီလိုလောက်ကင်ဖို့ရမှာဘယ်ဘာသာဝင်မှမဟုတ်ပါဘူးလူဟာလူပါပဲလူဆိုရင်လူမျိုးမရွေးဘာသာမရွေးအကုသိုလ်မှုတွေကိုဒုစရိုက်တွေကိုကျူးလွန်ကြရင်အကုသိုလ်စိတ်တွေနဲ့တုံ့ပြန်ကြရင်ဒုက္ခတွေကြုံရတွေ့ရကြမှာပါပဲအကုသိုလ်စိတ်တွေဖယ်ရှားလိုက်နိုင်ပြီးစိတ်ဟာတန့်ရှင်းစင်ကြယ်လာပြီဆိုရင်တော့ဒုက္ခတွေကလွတ်မြောက်ကြမှာမလွဲပါဘူးဒါဟာသဘာဝဓမ္မအတိုင်းပါပဲစိတ်ရဲ့အနေဆိုင်ဆုံးအပိုင်းကိုဥပ္ပခာနဲ့ရှုနေပါဥပ္ပခာစိတ်ပွားပါဆိုတာဟာအသက်မရှိတဲ့ငပြောတုံးကြီးလိုလုံလို့ရလုံဓာတ်နဲ့ခုတ်ခုတ်ဒုတ်နဲ့ရိုက်ရိုက်ငါဟာဝိပဿနာယောဂီပဲလို့လုံနေရမယ်လို့ဆိုလိုတာမဟုတ်ပါဘူးယောဂီတို့ဟာလည်းလူပဲလူနေသလိုနေရမှာပေါ့လုံရမယ်နေရာကြတော့လေရဲရဲတင်းတင်းကြံ့ကြံ့ခိုင်ခိုင်လုတ်သိရင်လဲလုတ်ကြရမှာဖြစ်ပါတယ်ရဲရဲတင်းတင်းကြံ့ကြံ့ခိုင်ခိုင်လုတ်တယ်ဆိုတာဟာဒေါသစိတ်နာကြီးတဲ့စိတ်အကုသိုလ်စိတ်တွေတစိုးတစီမှမပါစေရပါဘူးဒီလိုအခါမျိုးမှာဆိုရင်ကိုယ်စိတ်ကိုကိုပြန်ပြီးစစ်ဆေးကြည့်ပါငါစိတ်ဟာအခုအချိန်မှာဒီပုဂ္ဂိုလ်အပေါ်မှာဘယ်လိုစိတ်ထားမျိုးရှိနေပါသလဲဒီလိုရှုပြီးတဲ့အခါဒီပုဂ္ဂိုလ်အပေါ်မှာဘယ်လိုမှမုန်းထားတဲ့စိတ်ရံညှိုးထားတဲ့စိတ်ကလေသာချေခြင်းတဲ့စိတ်နာကြီးတဲ့စိတ်အစရှိတဲ့အကုလို့စိတ်ဆိုလို့လုံးဝညူမုံမှမရှိပါဘူးကင်းရှင်းပါတယ်ဒီပုဂ္ဂိုလ်အပေါ်မှာမေတ္တာစိတ်ကရုဏာစိတ်စေတနာကောင်းတက်ဆက်ပဲရှိပါတယ်ငါစိတ်ဟာအခုဥပက္ခလေးဖြစ်နေပါတယ်လို့ဆိုနိုင်ရင်တော့ဒီပုဂ္ဂိုလ်ကကောင်းကောင်းမွန်မွန်ဖြောင်းဖြောင်းဖြားဖြားပြောတာကိုနားမလည်ဘူးနားမထောင်ဘူးဆိုရင်သူနားလေတဲ့စကားမျိုးကြမ်းကြမ်းတမ်းတမ်းပြောမှဖြစ်မယ်မဟုတ်ရင်လည်းစကားနဲ့မရရင်လက်နဲ့ဆုံးမရလိမ့်မယ်
ငါစိတ်ကတော့ဒီပုဂ္ဂိုလ်အပေါ်မှာမေတ္တာကရုဏာတွေရကိုင်းညုံအပြည့်နဲ့ပါပဲလို့ဆိုနိုင်ရင်အဲ့ဒီနီးနဲ့တော့ပြောဆိုလိုကြရမှာပဲဖြစ်ပါတယ်။မီးနဲ့သွားဆော့မဲ့ကလေးမွေးကိုဖန်ကင်မဲ့ကလေးကိုတားသလိုပါပဲ။အားကောင်းတဲ့လူတူကအားနဲ့တဲ့လူတူကိုရိုက်ပုတ်နှင်းစဲနေကြမြင်ရရင်တမ္မာအပြင်ဆိုရင်တော့ ရိုက်နေတဲ့လူအပေါ်မှာမုန်းတိစိတ်ပွားပြီးအရိုက်ခံရတဲ့သူအပေါ်မှာသနာကရုဏာစိတ်ဖြစ်တတ်ပါတယ်။ဒါပေမဲ့ဝိပဿနာမှာတော်တော်ကလေးရင့်ကျက်လာပြီးဖြစ်တဲ့ပုဂ္ဂိုလ်ကတော့ရိုက်သူကိုရောအရိုက်ခံရသူကိုပါနှစ်ဦးစလုံးကိုသနာစိတ်ဖြစ်မိပါလိမ့်မယ်။ရိုက်တဲ့သူကိုသနာတာကတော့ ဒီလူဟာအမြင်မှန်မရသေးတဲ့လူပဲအမှန်မသိမှုကြောင့်ဒီလူအပြုအမူတွေပြုလုပ်နေကြပဲဒီလူသူလုပ်နေခြင်းအပြင်သူများတွေကိုသူကဒုက္ခပေးနေုံတည်းမဟုတ်ဘူးသူ့ကိုယ်သူလဲအန္တရာယ်ဖြစ်စေနေကြပဲလို့အောက်မေ့ပြီးဒီလူအပေါ်မှာမုန်းစိတ်မပွားမိပဲကရုဏာစိတ်သာပွားမိပါလိမ့်မယ် ယောဂီတို့နေ့စဉ်ကြုံတွေ့နေရတဲ့ကိစ္စအဝဝတွေထဲမှာလူတွေကလည်းအမျိုးမျိုးစိတ်ထားတွေကလည်းအမျိုးမျိုးနဲ့ဆက်ဆံနေရပါတယ်။တချို့တွေကတော့အကျန်းနည်းနဲ့ပဲဆက်ဆံလို့ရတာဖြစ်ပါတယ်။ဒါပေမဲ့အကျန်းနည်းကိုမသုံးခင်ယောဂီတို့ရဲ့စိတ်ကိုတည်တည်ချာချာလေ့လာပြီးစစ်ဆေးပြီးကြည့်ပါ။စိတ်ဟာတကယ်ပဲမြတ်တာပြီးနေတယ်တည်ကြည်အေးချမ်းနေတယ် အကုသိုလ်စိတ်လုံးဝမရှိပါဘူး။နောက်ပြီးတော့လေဒီစိုးသွားနေတဲ့လူရဲ့အပေါ်မှာမေတ္တာကရုဏာအပြည့်လည်းရှိပါတယ်ဆိုရင်တော့ရဲရဲတင်းတင်းနဲ့အကျန်းကြီးကိုသုံးစင်ရင်လည်းသုံးနိုင်ပါတယ်။ဥပမာတစ်ခုပြပါမယ်။ဆရာကြီးဥပခင်ဟာသူ့ကိုမသိတဲ့လူတချို့ကတော့ကဲရဲ့ကြပါလိမ့်မယ်။ဘယ်လိုကမ္မထမ်းဆရာကြီးပါလိမ့်မလဲ။စိတ်ကလည်းတိုလိုက်တာ စကားပြောတာလဲအော်လို့ဟစ်လို့အစရှိသဖြင့်ပေါ့ဒါပေမဲ့ဆရာကြီးနဲ့ရင်းနှီးတဲ့သူတွေကတော့အမှန်ကိုကောင်းကောင်းကြီးသိကြပါတယ်ဆရာကြီးဟာအင်မတန်စီကံကြီးတဲ့ပုဂ္ဂိုလ်ကြီးဖြစ်ပါတယ်သူခေါင်းဆောင်ပြီးလုပ်နေတဲ့အစိုးရရုံးမှာရောတရားစခန်းမှာရောစီကံဒီဥပဒေတွေအချိန်စရာတွေကိုတသူမတိန်လိုက်နာကြရပါတယ် တရားထိုင်ရမှာပေါ်ပေါ်ဆဆလုပ်နေပြီးအပြင်ခဏခဏထွက်နေတဲ့ယောဂီတွေ့ရင်ပထမတစ်ခါနှစ်ခါတော့ကြည့်နေပါသေးတယ်အပေါ်အပါးများသွားကျင်နေသလားလို့ဒီယောဂီကခဏခဏထွက်နေမယ်ကောင်းကောင်းဝရိယာမထုတ်ဘူးဆိုရင်တော့အဲ့ဒီယောဂီတတိသာထားပြီတော့အော်အော်ခံအစုခံရတော့မှာပါပဲဒါပေမဲ့ဒေါသနဲ့ မုန်းထားတဲ့စိတ်နဲ့အော်ခြင်းပြောခြင်းစူခြင်းမဟုတ်ပါဘူးမေတ္တာကရုဏာစေတနာနဲ့အပြည့်နဲ့ဖြစ်ပါတယ်။ယူရတဲ့မှာသွားပြီးအိုးဒင်းတယ်လေအိုးဖုန်နေတာကြည့်မယ်ဆိုရင်အိုးဒင်းတယ်ကအိုးကိုမီးမဖုတ်ခင်အိုးကိုလက်နဲ့ပုတ်ပုတ်ပြီးပေးနေရတာကိုတွေ့ရပါလိမ့်မယ်။ဒီလိုလက်နဲ့ပုတ်ပုတ်ပေးတာဟာအိုးကိုကွဲအောင်လုပ်နေတာမဟုတ်ပါဘူး အိုးကိုပို့ပြီးခိုင်မာလာအောင်လုပ်ပေးနေခြင်းဖြစ်ပါတယ်။ဒါပေမဲ့ပုတ်ပေးနေတဲ့အခါမှာတော့တခြားလက်တစ်ဖက်ကအိုးကိုအောက်ကနေပြီးဖေးမှပြီးထိမ့်ပေးထားရတာကိုတွေ့ရပါလိမ့်မယ်။ဒီလိုအောက်ကနေထိမ့်ပေးထားတဲ့လက်ကမေတ္တာလက်ကရုဏာလက်ဖြစ်ပါတယ်။ဒီလက်မပါဘဲပုတ်ရင်တော့အိုးဟာကွဲသွားမှာဖြစ်ပါတယ်။ ဒီမေတ္တာလက်ဟာအောက်မှာရှိနေပြီဆိုရင်တော့တခြားလက်နဲ့ပုတ်ချင်တယ်လို့ပုတ်နိုင်ပါတယ်။လူတွေနဲ့လည်းဒီလိုပါပဲ။သူတို့ကိုကောင်းစေချင်လို့သာပုတ်ပေးရတာဖြစ်ပါတယ်။အန္တရာယ်ဖြစ်အောင်လုပ်တာမဟုတ်ပါဘူး။ပုတ်မဲ့လူကိုယ်တိုင်ကဒေါသစိတ်ကြီးမုန်းစိတ်တွေမကင်းဘူးဆိုရင်တော့သူ့ကိုယ်သူအန္တရာယ်စပေးနေပါပြီ။ကိုကိုယ်တိုင်ကမှ ကိုကိုကိုအန္တရာယ်ကင်းအောင်မလုပ်နိုင်ဘဲနဲ့ဘယ်နဲ့လုပ်ပြီးသူများကိုအန္တရာယ်ကင်းအောင်လုပ်ပေးနိုင်ပါမလဲ။ဒါကြောင့်ကိုကိုကိုအရင်ဆုံးဆုံးမပါ
စိတ်ကိုငြိမ်သက်အေးချမ်းပြီးဥပေက္ခဖြစ်ပြီးနေပါစေ။မေတ္တာကရုဏာအပြည့်ရှိပါစေ။အကုလစိတ်တည်ကင်းပါစေ။ပြီးတော့မှလုံရမယ့်အလုပ်ကိစ္စကိုလုပ်ပါ။ဆုံးမစရာရှိတာကိုဆုံးမပါ။ရိုက်သိရင်လည်းရိုက်ပါ။ကိုယ်စိတ်ကိုထိမ့်သိမ့်ဖို့ရာကအရေးကြီးပါတယ်။ဒီစုပ်ပါမှာစိတ်ကိုထိမ့်သိမ်းထားနိုင်ရင်အနာဂတ်မှာအလုံးကောင်းမွန်စရာအကြောင်းရှိပါတယ်အတ္တဟိအတ္တနောနာထောအတ္တဟိအတ္တနောဂတိမိမိသာလျှင်မိမိဤကိုယ်ခွေရာအရှင်သခင်ဖြစ်ပါတယ်မိမိရဲ့စိတ်ကိုစိုးပိုင်ပြီးပစ္စုပန်ကိုအုပ်ချုပ်နိုင်ရင်ယောဂီဟာမိမိရဲ့ဘဝကိုဖန်တီးနိုင်တဲ့မိမိရဲ့ရှေ့ရီးကိုစိုးပိုင်နိုင်တဲ့အရှင်သခင်ဖြစ်ပါတယ်နောက်ဆုံးကြတော့အနာဂတ်ဆိုတာဟာပစ္စုပန်ကသိရောက်တဲ့အကျိုးပါပဲပစ္စုပန်ကိုပြောင်းလဲပြုပြင်ပေးလိုက်ရင်အနာဂတ်ကလည်းသူ့အလိုလိုပြုပြင်ပြီးပြောင်းလဲပြီးဖြစ်နေပါလိမ့်မယ်မြတ်စွာဘုရားကဒီကမ္ဘာလောကကြီးမှာလူတွေဟာအမျိုးအစား၄မျိုး၄စားရှိတယ်လို့ဟောကြားတော်မူခဲ့ပါတယ်ပထမအမျိုးအစားကတော့အမှောင်တဲကနေအမှောင်တဲကိုပြေးနေကြတာဖြစ်ပါတယ်ဒုတိယအမျိုးအစားကတော့အလင်းတဲကနေအမှောင်တဲကိုပြေးနေကြပါတယ်တတိယအမျိုးအစားကတော့အမှောင်တဲကနေအလင်းတဲကိုပြေးနေကြပါတယ်သတုဋ္ဌအမျိုးအစားကတော့အလင်းတဲကနေအလင်းတဲကိုပြေးနေကြပါတယ်ပထမအမျိုးအစားတဲကလူတွေဟာအမှောင်တဲကနေအမှောင်တဲကိုပြင်းနေကြပါတယ်ဆိုတာကတော့အခုသူတို့ဘဝမှာဒုက္ခအမျိုးမျိုးတွေခံစားနေရပါတယ်ကိုရောစိတ်ပါဒုက္ခတွေရောက်နေကြပါတယ်အိမ်တောင်ရေးစီးပွားရေးလူမှုရေးတွေဟာလည်းဘာမှအဆင်မပြေကြပါဘူးသူတို့ဘဝဟာမှောင်အတိကျနေကြတာပါပဲသူတို့ရဲ့အတွင်းစိတ်မှလည်းအလိမ္မာတရားမရှိကြပါဘူးအကုလစိတ်တွေပဲပွားနေကြပါတယ်သူတို့ဘဝမချမ်းသာတာတွေကိုငါယောက်ျားကမကောင်းလို့ငါမိန်းမကမကောင်းလို့ငါသားကငါအဖေကငါသူငယ်ချင်းကသူများတွေအပေါ်မှာပဲအပြစ်တင်ပြီးနေကြပါတယ်စိတ်ထဲမှာတော့မုန်းတာတွေမနာလိုတာတွေလိုချင်တဲ့လောဘတွေအကုလစိတ်သာပွားများနေတော့အခုအကုလမျိုးစစ်တွေကိုပြိုးနေတာဆိုတော့နောင်အနာကမှလည်းအကုသို့အစည်းကြီးစည်းကြပြီးဆင်းရဲဒုက္ခတွေနဲ့ပဲနေကြရပါလိမ့်မယ်အခုလဲဒုက္ခနောင်လဲဒုက္ခဒီလိုပုံကိုများကိုအမှောင်တဲကနေပြီးအမှောင်တဲကိုပြေးနေတယ်လို့ခေါ်ရပါတယ်ဒုတိယအမျိုးအစားကတော့အလင်းတဲကနေပြီးအမှောင်တဲကိုပြေးနေကြဖြစ်ပါတယ်အလင်းထဲမှာဆိုတော့ဒီပုဂ္ဂိုလ်ဟာအခုဘဝမှာလောကစည်းစိမ်တွေကိုခံစားနေရပါတယ်စီးပွားရေးလူအဆင့်အတန်းဥစ္စာပစ္စည်းအလုံးပြည့်စုံပါတယ်သူ့ဘဝကလင်းနေတယ်လို့ဆိုနိုင်ပါတယ်ဒါပေမဲ့စိတ်အတွင်းကတော့အမှောင်အတိပါပဲအလိမ္မာတရားမရှိပါဘူးလောဘဒေါသမောဟတရားတွေအမြဲလွှမ်းမိုးနေပါတယ်အကုသို့စိတ်ကတိတ်များနေပါတယ်အကုသို့မျိုးစီဆိုတော့အကုသို့အစီဒုက္ခအစီတွေသီးမှဖြစ်ပါတယ်နောင်ဘဝဘဝတွေမှာဆိုရင်ဒုက္ခကြီးပဲဖြစ်နေမှာပါပဲရှိရှိဘဝဘဝတွေကအတိတ်ဘဝကကောင်းမှုကုသိုလ်တွေကြောင့်အခုခံစားနေရတော့ကုန်ခန်းသွားပြီဖြစ်တဲ့အခါကျတော့မှောင်အတိဒုက္ခတွေရောက်မှဖြစ်ပါတယ်ဒီတော့ဒီပုဂ္ဂိုလ်ဟာအလင်းတဲကနေအမှောင်တဲပြေးနေကြပါပဲတတိယအမျိုးအစားကတော့အမှောင်တဲကနေပြီးအလင်းတဲပြေးနေတာဖြစ်ပါတယ်အခုဘဝမှာဆင်းရဲအတိဖြစ်တဲ့အမှောင်တဲမှာနေရပြီမယ်အတွင်းစိတ်ထဲမှာတော့တရားရှိပါတယ်ကုသိုလ်စိတ်တွေလည်းရှိပါတယ်ကောင်းတဲ့ကရုဏာစိတ်မေတ္တာစိတ်ဥပေက္ခစိတ်တွေလည်းရှိပါတယ်အခုဘဝမှာမှောင်နေပြီမဲ့လို့အလင်းမျိုးစီးတွေစိုက်ပျိုးနေတော့နောင်အနာဂတ်မှာအလင်းရောင်အစည်းတွေတီးကြပြီးနောင်ဘဝဘဝတွေမှာချမ်းသာကြပါလိမ့်မယ်ဒီလိုပုံကိုယ်တွေကတော့အမှောင်တွေကနေပြီးအလင်းတွေပြေးနေကြတာဖြစ်ပါတယ်
Zadota amyo saka do, alinde ga nipi, alinde go, pini jade tudi pipade. A kubuama alobe chanta tuka shijabi, a simpi jabade. A twin seimale, a lima shijabade. Deya shijabade. Kudo ze dile tabi, kudo dile buamia bade. Tatawari a boma, mita grunadi tajabade. A ludana le ye yobade. Tila le miebade. Akudo se loa matababu. Akudo a lole loa malobabu. A kubuama, bioni dagale, a leo music sudo. Nambuwa bawadi ma, thima gale, a leo a thibe pipa lime. Durogado, a linde ga nipi, a linde go, bini jalumiabe pipade. Yogi doha, di lemu de ma, be a muosa de ma, baja badle. A kubuama pini da gudo, juilumia babu. A ye, a te donga, locate, kuduga, akuduga, a leo, a ku pini jaya bade. A ku bowa ki lanjauma, the cardelele a mounshi bade, the cardelele a linshi bade. Dabi me, now a naka gudo, yogi do, seje, yuina yabade. Pantina yabade. A ku belope mount a di jani be melo. Nango, lay on, lona yabade. Yogi do ha, yogi do ye, a naga ye, a shinthakindri pitjabade. A coolo, the yatine de ni, a jingo, jinton jabi, a cool, bisop by ye, a shin the king, pinny yung da maga, a naga ye, a shin the king lay, pinning jabade. Digamatani go, dizzy chaja, didi jaja, nane boya lobade. A cool, janshi ni de chain ye, yashi de a quaint ye de go, a gonzo nune, a don't you jabba. The yatina ha, a mere sweat wa on, salty bejabi, gilly thaddy, akulodi, ginsen dwa on, dashin ye lo bejaba. A mere jiri sinjer zid, sabya pitte, ji chusi pitte, digamatan nigo, gentombi, gilly tha, a mere jiri go, dashin ye, bulo beba. Yogi do ha, mimi do ye, bawata ma. Chanda zwa, inyin zwa, simpi zwa, nitan yi et web chibade. Yogi di alo, de yama, kaimye jabasi. Gilita anye jidwi, ginsin nang jabasi. Chanda jin a si aman, inyin jin a si aman dwi, kanza nang jabasi. Tatawa aboundu le, chanda jabasi. Inyin jabasi. Tandaya wusin yega, lumyau jabasi. Lumyau jabasi. Bawa tu, taba mingala. Katindo mingala di, pipasi di.